ကျွန်တော်တို့ဓမ္မမိတ်ဆွေများဒုတိယပိုင်းပြန်ပြီးစမှာဖြစ်ပါတယ်ဒီကနေ့ဒုတိယပိုင်းမှာအကျွေးမွေးများဖြင့်လှူဒန်းတဲ့အလှူရှင်များကတော့သူနာ23ရပ်ကွက်မှာနေထိုင်တဲ့ဦးအောင်သိန်းဒေါ်ဇာလီထက်မိသားစုတို့ကအကျွေးမွေးများဖြင့်၎င်းဒေါ်သိန်းသိန်းစုမိသားစု23ရပ်ကွက်သူနာမှာရည်သားများဖြင့်၎င်းဒေါ်မြမင်းစုတို့ကလည်းပဲအာဟာရဒါနများဖြင့်၎င်းဦးကျော်နိုင်မိသားစုဇဝနသင်္ကန်းကျွန်းတို့မှစာအုပ်ဘောပင်များဖြင့်၎င်းအသီးသီးနိဗ္ဗာန်ကိုယူစုပြီးလှူဒန်းပါတယ်အားလုံးသာဓု3ကြိမ်ခေါ်ဆိုတော်မူကြပါသာဓုသာဓုသာဓုကျွန်တော်တို့စောစောကဆွေးနွေးခဲ့တဲ့အကြောင်းအရာမှာနံပါတ်1ကတော့ကာမတ္တိထဲမှာတော့ဇနကကံစွမ်းအားကိုပြောခဲ့ပြီးပြီတဲ့နော်အဲ့ဒီကံလေးကိုပြန်ရေးထားပေးမယ်ဇနကကံစွမ်းအားနော်ကျွန်တော်တို့မှာဓမ္မမိတ်ဆွေတို့ဗုဒ္ဓဘာသာမှာသိထားဖို့ကကာမတ္တိဆိုတဲ့စကားလုံးလေးမမေ့နဲ့နော်ကံစွမ်းအားဟာကျွန်တော်တို့မှာရှိနေတယ်အဲ့ဒါတွေကကျွန်တော်တို့ထုတ်ထားတာပဲဆိုတာနော်မမေ့ပါနဲ့နော်အဲ့ဒီကံစွမ်းအားတွေကိုသိဖို့ဆက်ပြီးတော့ဆွေးနွေးကြမယ်အခါမှာကျွန်တော်တို့ကကံဉာဏ်ဝရိယဆိုတဲ့စကားလုံးလေးကိုပြန်သုံးရမှာပါတဲ့ကံဉာဏ်ဝရိယဆိုတဲ့စကားလုံးသုံးခုကိုသုံးရအောင်နော်အခုလိုကံကိုတစ်ပိုင်းပိုင်းလိုက်ပဲဉာဏ်ဝရိယကိုတစ်ဖွဲ့လိုက်တော့ခေါင်းစည်းကနှစ်ခုဖြစ်သွားတယ်အဲ့ဒီနေရာမှာဉာဏ်ဆိုတဲ့ဟာလေးကညာနာဆိုတဲ့ပါဠိရလာတာလို့သိထားပါတဲ့မြန်မာအဓိပ္ပာယ်ကတော့သိခြင်းလို့အဓိပ္ပာယ်ရတယ်နော်သိခြင်းဆိုတာစိတ်ပဲပေါ့နော်စိတ်ဆိုတဲ့သဘာဝဟာသိခြင်းသဘာဝရှိတယ်နော်ကျွန်တော်တို့ဒီနေ့ငါနားလေတယ်ငါသိတယ်ဆိုတာစိတ်ရဲ့သဘာဝကိုပြောတာတဲ့နော်အဲ့ဒါကြောင့်မလို့စိတ်ကသိခြင်းကိုပါဠိလိုညာနာလို့ခေါ်တယ်အသက်ထည့်လိုက်တဲ့အခါမှာဉာဏ်လို့ဖြစ်သွားတာပဲတဲ့နော်ဒါလေးဉာဏ်ကနေအသက်ထည့်တော့ဉာဏ်ကိုပြောင်းတယ်ဒါပါပဲအတိတ်ပဲကတော့သိခြင်းဆိုတဲ့စိတ်ဤလုပ်ငန်းလို့သိထားပါတဲ့ကဲအဲ့ဒါလေးကိုကျွန်တော်တို့ကဉာဏ်ကိုပြောရရင်ဝိရိယကအကောင့်ထဲပေါ်တာပေါ့နော်ဉာဏ်နဲ့ဝိရိယကနှစ်ခုတွဲတယ်ကျွန်တော်တို့ကြီးပြင်းလာတဲ့အခါမှာကျွန်တော်တို့9နှစ်အရွယ်ကစပြီးတော့စာသင်ရတယ်နော်မူလတန်းပညာမသင်ရဘူးလားသင်နေဆိုတာဟာစိတ်ထဲမှာမသိအောင်လုပ်တာလားသိအောင်လုပ်တာလားအဲ့ဒါကိုသတိမေ့နေတယ်တဲ့နော်သင်နေဆိုတာသိအောင်လုပ်တာလားမသိအောင်လုပ်တာလားအဲ့ဒါကြောင့်မလို့ကျွန်တော်တို့မူလတန်းအောင်ခဲ့တဲ့အခါကြာရင်မူလတန်းအဆင့်သိသွားတယ်ဟောအဲ့အတိတ်ပဲကမူလတန်းအောင်တယ်ဆိုတာကျွန်တော်ဟာဘယ်အဆင့်သိတယ်လို့ပြောတာတော့မူလတန်းအဆင့်သိသွားပြီလို့ပြောတဲ့အတိတ်ပဲတဲ့အဲ့ဒါကိုဉာဏ်လို့သုံးတာတဲ့တနည်းအားဖြင့်မူလတန်းဉာဏ်ပဲတဲ့အဲ့လိုပြောတာကမင်းဟာမူလတန်းအဆင့်ပဲသိသေးတယ်ဟောဘာဉာဏ်လို့ပြောတာတော့မူလတန်းဉာဏ်နော်အဲ့ဒီလိုမူလတန်းအောင်တဲ့အခါကျတော့မှမြန်မာနိုင်ငံမှာအလေတန်းသင်ရတယ်ကဲအလေတန်းအောင်ပြီဆိုတော့ကျွန်တော်တို့ဘယ်အဆင့်သိတော့အလေတန်းအဆင့်သိလို့အလေတန်းဉာဏ်တဲ့အဲ့ဒီအောင်တော့မှအထက်တန်းပညာဆက်တင်တော့ဘာဉာဏ်ဖြစ်တော့အထက်တန်းဉာဏ်အဲ့ဒီလိုနဲ့ဉာဏ်ဆိုတော့သိခြင်းသဘာဝရရှိဖို့ဒီအလိုလိုရတာလားတဲ့သင်ရမှာလား by learning and training ပါမှဉာဏ်ဆိုတာဖြစ်ပါတယ်အဲ့ဒီဉာဏ်ဖြစ်ဖို့ကြောင်းနေမသွားဘူးလားသွားလားရေးတယ်ဖတ်တယ်မှတ်တဲ့အခါမှာဝိရိယအောင်မပါဘူးလားပါလားအဲ့ဒါကြောင့်မလို့ဉာဏ်နဲ့ဝိရိယနဲ့တွဲတာကိုကံလို့ခေါ်တယ်ဟုတ်ပြီလားဒါပေမဲ့အဲ့ဒီကံကိုတော့တဲ့ပြစ္ဆုတ်ပံကံလို့အဓိပ္ပာယ်ရတယ်ဘာကံလို့ပြစ္ဆုတ်ပံကံရဲ့အဓိပ္ပာယ်လို့မှတ်ထားပြီးပါတဲ့ဟောဉာဏ်ဝိရိယကိုပြစ္ဆုတ်ပံကံလို့ကောက်ရတယ်ဟုတ်ပြီနော်ကံတော့ကံပဲဘာအတိတ်ကံလားပြစ္ဆုတ်ပံကံလားပြစ္ဆုတ်ပံကံခေါဒီကံကိုတော့အတိတ်ကံလို့ကောက်ပါတဲ့ဘာကံလို့ကောက်မှာတော့အတိတ်ကံလို့ကောက်ပါတဲ့ကဲကျွန်တော်တို့စောစောကပြောတဲ့လူသားလေးတခုကျွန်တော်တို့အလုပ်လုပ်တဲ့အခါမှာပြန်ပြီးတော့ကြည့်ရအောင်နော်ကျွန်တော်တို့မှာဒီဘက်မှာအတိတ်ဘဝတွေမရှိဘူးလားရှိတာအတိတ်ဘဝတွေအများကြီးရှိတယ်ဒါကပြစ္ဆုတ်ပံပေါ့ကဲအတိတ်ဘဝတွေအများကြီးရှိပေမဲ့ကန့်သက်ကြည့်မယ်အတိတ်ဘဝနံပါတ်1နံပါတ်2
ဒီဘဝမှာလည်းလူပဲဖြစ်တယ်ဆိုတော့လူဘဝမှာကုသိုလ်အကုသိုလ်တွေမလုပ်ဘူးလားလုပ်လားကုသိုလ်တွေလည်းလုပ်တယ်အကုသိုလ်တွေလည်းလုပ်တယ်အဲ့ဒါလို့ပြောတာကံရဲ့သဘောရဟုတ်ပြီလားကဲလှုပ်ထားပြီးတဲ့အခါကျတော့ဒီဘဝနေအဲ့တော့ तू ကကောင်းကျိုးပြန်ပေးလို့ရှိလို့ရှိရင်ဆိုးကျိုးပြန်ပေးပြီဆိုရင်မိမိဆိုးကျိုးကုသိုလ်ကံတွေကယော့သွားတယ်လို့ခေါ်တယ်သဘောပေါက်ပြီနော်ပတ်စံသုံးသလိုပဲအဲ့ဒီကံဒီမှာခင်ဗျားတို့စုထားတာကောင်းတဲ့ကံလည်းစုထားတယ်ဆိုးတဲ့ကံလည်းစုထားတယ်ဆိုးကျိုးကပြန်ပေးလိုက်ပြီဆိုရင်မယော့သွားဘူးလားယော့သွားလားယော့သွားပြီအဲ့ဒါလိုပဲတဲ့ကောင်းကျိုးကရောမပေးဘူးလားပေးလားကောင်းကျိုးပေးတယ်အဲ့ဒါဆိုရင်လက်ကြံကောင်းကျိုးတွေမရှိလားရှိလားလက်ကြံဆိုးကျိုးတွေတော့မရှိလားရှိလားအဲ့ဒီအချိန်မှာသေသွားတော့ဒုတိယဘဝလူမဖြစ်ဘူးလားဖြစ်လားဇနကကံစွမ်းကလှုပ်လိုက်တဲ့အခါကျတော့လက်ကြံကောင်းကျိုးတွေပါလာတယ်လက်ကြံဆိုးကျိုးတွေလည်းအဲ့ဒီလိုပြောတာဘုရားရှင်ကပြောဖို့ပြောနည်းကံဆိုတာဟာကိုလှုပ်တဲ့ကံကိုခြံထားလို့ရသလားပါလာတာကိုနဲ့တပါလေစွမ်းအားအဖြစ်နဲ့လိုက်လာတာတဲ့ဘုရားဘာအဖြစ်နဲ့လိုက်လာတာတော့စွမ်းအားအဖြစ်နဲ့လိုက်လာတာလိုက်လာတော့ဒီဘဝကြလဲကြအောင်ကံစစ်မလုပ်ဘူးလားလုပ်လားကောင်းတဲ့ကံနဲ့လုပ်မယ်ဆိုးတဲ့ကံနဲ့လုပ်တယ်ဟုတ်ပြီလားကဲအဲ့ဒါလို့လုပ်နေရင်ကပဲကြည့်ရအောင်တဲ့နော်ဒီကံကလည်းပြန်ပြီးတော့အကျိုးပေးလိုက်မယ်ကောင်းတာဆိုးတာလည်းအကျိုးပေးလိုက်မယ်ဆိုမရှိဘူးလားရှိတာအတိတ်ကံကမပေးသေးဘူးတိုင်းထားလိုက်အောင်တဲ့အဲ့တော့သေသွားပြီဆိုတော့တတ္တယဘဝမရဘူးလားရလားအဲ့ဒီနေရာလေးကိုသုံးသပ်ရအောင်နော်အခုတတ္တယဘဝရတဲ့အခါလေးကိုကြည့်ရအောင်တဲ့တတ္တယဘဝကိုတိဆောက်လာတဲ့အခါကျတော့အတိတ်ပထမဘဝတုန်းကလုပ်ခဲ့တဲ့ကုသိုလ်နှစ်ခုအကုသိုလ်နှစ်ခုမပါဘူးလားပါလားဒုတိယဘဝမှာလုပ်ထားတဲ့ကုသိုလ်တစ်ခုအကုသိုလ်တစ်ခုကမပါဘူးလားပါလားအဲ့ဒါတွေဟာပြစ္ဆုတ်ပံမှာလုပ်တာလားအတိတ်ကလုပ်ခဲ့တာလားစွမ်းအားအနေနဲ့မပါဘူးလားပါလားပြစ္ဆုတ်ပံမှာကျတော့ကံစစ်တွေမလုပ်ဘူးလားလုပ်လားကောင်းတာတွေလုပ်တယ်ဆိုတာပြစ္ဆုတ်ပံမှာခင်ဗျားတို့ကောင်းတာလုပ်တယ်ဆိုရည်ရွယ်ချက်ကဆိုးကျိုးလိုချင်လို့လုပ်တာလားကောင်းကျိုးလိုချင်လို့လုပ်တာလားဒါပေမဲ့ကောင်းတာလုပ်နေပေမဲ့ဒီအတိတ်ကလုပ်ခဲ့တဲ့ဟောဒီအကုသိုလ်စွမ်းအားကအကျိုးပေးလိုက်တော့ဟာကောင်းကျိုးဖြစ်နေမလားဆိုးကျိုးဖြစ်နေမလားအဲ့ဒါတွေကိုထဲ့မတွက်တော့လူတွေဗုဒ္ဓဘာသာတွေမျက်စိလဲသွားတယ်တဲ့ငါကောင်းတာလုပ်တာကောင်းကျိုးမရဘူးဆိုတဲ့အဖြစ်မျိုးတွေးပါဦးမယ်ကဲဒီလိုပဲတဲ့မထူးပါဘူးကွာကောင်းတာလုပ်လည်းမဖြစ်ပါဘူးဆိုပြီးတော့တောက်စားစားလူမင်းသားတွေမရှိလားရှိလားပျော်လိုက်ပါလိုက်နဲ့မလုပ်ဘူးလားလုပ်လားဒီဘဝကကုသိုလ်ကဝင်အကျိုးပေးတော့အစင်မပြေဘူးလားအစင်ပြေလားအစင်ပြေပြန်တော့ခင်ဗျားတို့မျက်စိတွေလဲမကုန်ဘူးလားမဟုတ်တာလုပ်တာလဲချမ်းသာနေတာပါပဲကွာဟောမပြောလားပြောလားပြောနေကြတယ်တဲ့အဲ့တော့ကျွန်တော်တို့ဗုဒ္ဓဘာသာဒီမှာဘာကွက်လက်ကလေးဖြစ်သွားလဲဆိုရင်တဲ့ဖះကတန်တရားရှိတယ်နော်လို့ပြောတော့ညာလည်းပဲတန်တရားရဲ့သဘောကိုကျွန်တော်တို့နားမလည်လိုက်တာတန်တရားဆိုတာဒီလိုအတိတ်ဘဝတွေမရှိတော့ဘူးရှိတာအတိတ်ဘဝရှိတယ်ဆိုရင်ဘဝတိုင်းမှာလုတ်ခဲ့တော့ကုသိုလ်အကုသိုလ်မရှိဘူးလားရှိတာအဲ့ဒါကိုထဲ့တွေ့ရမှာပါသဘောပေါက်လားတန်တရားဆိုတဲ့အတိတ်ကဘာကိုထဲ့တွေ့ရမှာတော့ကိုလုတ်ခဲ့တော့အတိတ်ဘဝပေါင်းမြောက်များစွာကကုသိုလ်တွေအကုသိုလ်တွေရှိနေတယ်ဆိုတာထဲ့ကိုတွေ့ရမှာတဲ့ဟုတ်ပြီလားအဲ့ဒါကြောင့်မလို့သူတို့ကဝင်ပြီးတော့လွှမ်းမိုးလိုက်သောအခါပြစ္ဆုတ်ပံကောင်းကျိုးလည်းမရဆိုးကျိုးလည်းမရတာလေမဖြစ်ဘူးလားဖြစ်လားဖြစ်တယ်ဆိုတာကိုတွေ့မယ်အဲ့ဒါကြောင့်မလို့ဘဝတစ်ခုကိုပြစ္ဆုတ်ပံဘဝကိုသုံးသပ်မယ်ဆိုရင်ဓမ္မမိတ်ဆွေတို့ကဘယ်လိုသုံးသပ်မှာလဲတဲ့ဘဝတည်ရတဲ့အချိန်မှာလုပ်တဲ့ကံစွမ်းအားရည်ဟောအတိတ်ဘဝတုန်းကအကျိုးပေးခွင့်မရသေးသောကံစွမ်းအားရည်နှစ်ပိုင်းရှိပါတယ်ကံစွမ်းမှာဘယ်နှပိုင်းရှိတော့နှစ်ပိုင်းရှိနေတဲ့ပြစ္ဆုတ်ပံကံဉာဏ်ဝရိယနဲ့လုပ်နေတဲ့ကံတွေရောမရှိဘူးလားရှိတာအဲ့ဒါလဲစွမ်းအားနေတဲ့နေဦးမှာပဲပေးမှာပဲအတိတ်ကလုပ်ခဲ့တာရောလိုက်မနေဘူးလားကဲကြည့်အောင်ခင်ဗျားတို့ပါဠိစကားကိုကြားဘူးလေဝိပါကဆိုတာရင့်ကျက်တယ်လို့အဓိပ္ပာယ်ရတယ်ဘာလို့အဓိပ္ပာယ်ရတော့ရင့်ကျက်တယ်ခင်ဗျားထမင်းကိုခင်းကိုတည်တဲ့အခါမှာကြက်မှမစားဘူးလားစားလားအကျိုးပေးချိန်တန်တယ်ဆိုတာဟာတဲ့အခုကံလှုပ်ထားပြီမဲ့ကံကမရင်သေးရင်အကျိုးမပေးသေးဘူးတဲ့သဘောပေါက်ပြီနော်အချိန်တန်တော့ရင်လာတော့အကျိုးမပေးဘူးလားပေးလားအဲ့လိုပြန်ကြည့်ရင်ပြစ္ဆုတ်ပံကံရဲ့အတိတ်ကံတွေကြည့်ရင်အရင်ဆုံးလုံနေတာပြစ္ဆုတ်ပံကံလားအတိတ်ကံတွေလားအတိတ်ကံတွေရောကိုလှုပ်ခဲ့တာလားသူများလှုပ်ထလားပို့ပြီးတော့ရင့်နေရရှိရင်ပြစ္ဆုတ်ပံကံကအရင်ရင့်မလားအတိတ်ကံကရင့်မှာလားအတိတ်ကံကရင့်မှာအဲ့ဒါကြောင့်မလို့သူတို့ကနေရာဝင်ယူလိုက်တဲ့အခါမှာ
ကိုပြစ္ဆုတ်ပံမှာလှုပ်တဲ့ကုသိုလ်အကုသိုလ်တွေကခဏရက်ဆိုင်နေတော့မျက်စိမလဲဘူးလားလဲလားလဲသွားတယ်တဲ့အဲ့ဒါကြောင့်ကျွန်တော်တို့တွေ့ရမှာကံကို2မျိုးတွေ့ပါတဲ့လက်ရှိဘဝမှာမိမိလုံနေတဲ့ကံစွမ်းအားလည်းရှိပါလိမ့်မယ်အတိတ်ကလှုပ်တဲ့ကံတွေလည်းပါနေတယ်လို့နားလည်ပါတဲ့ဟုတ်ပြီလားအဲ့ဒါကြောင့်မလို့အတိတ်ကလည်းပဲဝင်ပြီးတော့နေရာမယူလားယူပါတယ်တဲ့နော်အဲ့ဒါလို့ယူနိုင်တဲ့အတွက်ကောင်းတာလုံနေပြီနဲ့ဆိုးကျိုးလည်းရနိုင်ပြီတဲ့ဆိုးတာလုံနေပြီနဲ့ကောင်းကျိုးလည်းရနိုင်တယ်လို့သိမှကမ္မတက္ကတာသမ္မာဒိဋ္ဌိအကြောင်းကိုပြည့်စုံသွားနားလည်ပါတယ်ကဲကောင်းပြီတဲ့ဒီပုံလေးကိုကြည့်ရင်ပြစ္ဆုတ်ပံကံရဲ့အတိတ်ကံရဲ့နှစ်ခုမရှိဘူးလားရှိတယ်ဆိုရင်ဟောဒီဉာဏ်ဝရိယကိုခွဲတော့မယ်တဲ့ခေါင်းစဉ်အဲ့ဒီဉာဏ်ဝရိယဟာပြစ္ဆုတ်ပံကံကိုပြောတာဘာကိုပြောတာတော့ဟုတ်ပြီနော်ဒီဘက်ကကံကအတိတ်ကကိုလှုပ်ခဲ့တဲ့ကံတွေကိုပြောတာအုပ်စုဘယ်နှခုကွဲတာတော့နှစ်ခုကွဲသွားပြီအဲ့တော့ဘုရားကဘာပြောပြတယ်တဲ့ကြည့်အောင်နော်အတိတ်ကံတွေကကိုလှုပ်ခဲ့တယ်ဆိုတာတဲ့နားလည်အောင်လှုပ်တာတဲ့သို့သောအတိတ်ကံတွေကိုငါဘုရားအားကိုးခိုင်းတာမဟုတ်ဘူးတဲ့သဘောပေါက်ပြီနော်တကယ်အားကိုးရမှာကပြစ္ဆုတ်ပံကံပဲတဲ့အဲ့တော့ပြစ္ဆုတ်ပံကံဆိုဒီမှာဘာကိုအားကိုးခိုင်းတာတော့ဉာဏ်နဲ့အဲ့ဒီစကလုံးကိုဗုဒ္ဓဘာသာကြီးအထူးသိအောင်လှုပ်ထားပါခင်ဗျားတို့ရဲ့ဘဝမှာဘာကိုပဲအားကိုးခိုင်းတာတော့ဉာဏ်နဲ့ဝိရိယအဲ့ဒါကိုဘာကံလို့ကောက်မှာတော့ပြစ္ဆုတ်ပံကံအတိတ်ကံကိုပြင်လို့မရတော့ဘူးလေမမှန်ဘူးလားမှန်လားသို့သောအတိတ်ကံမှာရှိတယ်သူတို့စွမ်းအားအနေနဲ့လိုက်တယ်ဆိုတာသိဖို့တော့လူတွေဘုရားအဲ့လိုသင်တာတချို့ကနားမလည်ဘူးတဲ့ကံကံကျိုးတွေ့တဲ့အခါကျတော့ပြစ္ဆုတ်ပံဉာဏ်ဝိရိယကိုလည်းနားမလည်တော့အတိတ်ကံကောင်းရင်ကောင်းပါပါဟောသိက္ခာညံ့ရင်ညံ့ပါပါလို့ပြစ်ချတာကိုငါဖះလက်မခံဘူးတဲ့သဘောပေါက်ပြီနော်ဘာကိုပဲအားကိုးခိုင်းရတာဟုတ်ပြစ္ဆုတ်ပံဉာဏ်ဝိရိယကိုပဲအားကိုးရပါမယ်တဲ့ကဲအဲ့လိုအားကိုးပြီဆိုတာနဲ့နားလည်သွားပြီတဲ့ကျွန်တော်တို့ဒီဉာဏ်ဝိရိယကိုသဘောပေါက်သွားရင်ဒါလေးပဲဖြစ်မယ်ရမလို့တော့နော်ဉာဏ်ဝိရိယကိုနားလည်သွားပြီတဲ့နော်ကျွန်တော်တို့ဉာဏ်ဝိရိယကိုနားလည်သွားပြီဆိုတော့တဲ့ကဲအခုရှင်းပြပေးမယ်တဲ့ဒါကအတိတ်ကံပြစ္ဆုတ်ပံကံဉာဏ်ဝရိယအခုသိသွားပြီကဲဥလှကအလုတ်လုတ်တာလေးကိုပြောကြရအောင်တဲ့ဥလှကလုတ်တော့ဒီဉာဏ်နဲ့ဝရိယပုံမှာကဏ္ဍလေးနဲ့ပေါ့တရားစီလုတ်တာလေးကိုမှတ်ထားဉာဏ်နဲ့တရားဝရိယတရားမစိုက်ထုတ်ဘူးလားစိုက်ထုတ်တဲ့အခါအရင်က200ပေါ့တဲ့စီးပွားရေးလုတ်တာရှုံးကျင်တာမြတ်ချင်တာမြတ်ချင်တယ်တဲ့တော့1500ရရင်မြတ်သလားမမြတ်ဘူးလားမြတ်တယ်အရင်200နှုတ်လိုက်ရင်ဘယ်လောက်တော့မြတ်တော့1300မြတ်တယ်ဒီလိုပြောပါတဲ့ဘုရားကအဲ့ဒီမှာဘုရားကရှင်းပြတယ်အရင်200နဲ့လှုပ်တဲ့လူဟာ400 500ရရင်ရောမမြတ်ဘူးလားမြတ်မိတာပဲ600ရရင်လည်းမြတ်တယ်အခုရတာ1500ဆိုတော့1300လောက်တော့မမြတ်ဘူးလားမြတ်လားအဲ့ဒါလိုကြည့်လို့ရှိရင်ကျွန်တော်တို့ဘက်ကကြည့်ရင်အရင်နည်းနည်းလေးနဲ့အမြတ်များများရတယ်ဆိုတဲ့ theory ထွက်မလာဘူးလားတချို့လုပ်ငန်းတွေမှာအဲ့ဒါလိုမပေါ်ဘူးလားပေါ်လားပေါ်ထပ်ပါတယ်တဲ့အေးအဲ့ဒါလိုဖြစ်တာကိုဘုရားရှင်းပြတယ်တဲ့မိမိရဲ့ပြစ္ဆုတ်ပံဉာဏ်ဝရိယကတော့အဓိကပဲဘာအဓိကတော့ပြစ္ဆုတ်ပံဉာဏ်ဝရိယကောင်းနေတဲ့အချိန်မှာအတိတ်ကကံတွေကလည်းပဲဝင်ပြီးတော့ကောင်းကျိုးပေးလိုက်တော့အခါဘုရားအဲ့လိုရှင်းပြလိုက်တယ်ပြစ္ဆုတ်ပံဉာဏ်ဝရိယနဲ့တော့အကောင်းတွေဖော်တာပဲတဲ့အဲ့ဒီအချိန်ကမှအတိတ်မှာလှုပ်ထားတဲ့ကုသိုလ်ကဝင်ပြီးတော့အကျိုးပေးတဲ့အလှည့်ရောက်လာရင်မိမိရတဲ့ဉာဏ်ကိုပို့ပြီးတော့ရအောင်အတိတ်ကံကဖော်ဆောင်ပေးလိုက်မယ်ဟုတ်ပြီလားအဲ့ဒီလိုရတဲ့ကံမျိုးကိုတော့တဲ့ကျွန်တော်ဒါပထမဇနကကံပေါ့နော်ဒုတိယကံအနေနဲ့ရေးမယ်တဲ့နံပါတ်1ပေါ့နော်ဥပဋ္ဌာမကကံလို့ခေါ်တယ်တဲ့နော်ဥပဋ္ဌာမကကံလို့ခေါ်တယ်နော်ဒါကံစွာနံပါတ်2အမျိုးအစားဖြစ်သွားပြီတဲ့ဟုတ်ပြီလားကဲတော့နံပါတ်3တဲ့ပြောကြရအောင်တဲ့ဥမြင့်ဆိုတဲ့ပုဂ္ဂိုလ်ကလည်းအလုတ်လုတ်တယ်တဲ့ခொနကလိုပဲဉာဏ်တရားဝရိယတရားပဲတဲ့ကျွန်တော်တို့ကကိန်းကနန်းနဲ့ကြည့်အောင်တဲ့တကယ်ထွက်လာတော့90ဆိုတော့မရှုံးဘူးလားရှုံးလားရှုံးနေတယ်တဲ့အဲ့တော့အဲ့ဒီအခါကျရင်ဘုရားကနည်းနည်းကိုလုတ်တဲ့လုပ်ငန်းကိုပြန်စဉ်းစားတဲ့ကဲကိုလုတ်တဲ့လုပ်ငန်းကလျှက်စစ်ကုန်သွယ်တယ်လျှက်စစ်ပစ္စည်းပေါ့နော် electronic ပစ္စည်းတွေကိုရောင်းဝယ်တယ်ဆိုရင်ကိုလုတ်တဲ့ဉာဏ်တရားဘူးပြည့်သလားဝရိယတရားဘူးပြည့်သလားစမ်းစစ်ပါတဲ့စမ်းစစ်ပုံစမ်းစစ်နည်းကတော့
ဉာဏ်ဆိုတာဟာဘယ်စီးပွားရေးပဲလုပ်လို့ကိုလှုပ်တဲ့စီးပွားရေးရဲ့လုပ်ငန်းကုန်ပစ္စည်းပေါ်ကုန်ထုတ်လုပ်မှုအပေါ်ဒီမှာကိုယ်တိုင်နားလည်ဖို့မလိုလားလို့လားလူတွေအဲ့တော့ဦးမြင့်ဟာ BE လျှက်စစ်နဲ့ဘွဲရခဲ့တယ်တဲ့ငယ်ငယ်တွေကအစိုးရဌာနမှာလည်းညွှန်ကြားရေးမှုအဆင့်ထိအလုပ်လုပ်ခဲ့ဘူးတဲ့တိုင်းပြည်တာဝန်ကိုလည်းထမ်းဆောင်တဲ့အခါမှာလည်းလျှက်စစ်ဌာနမှာပဲထမ်းဆောင်ရတယ်အငြိမ်းစားယူပြီးတော့လျှက်စစ်ပစ္စည်းပဲကုန်သွယ်တယ်ဆိုတော့သူရောင်းဝယ်ဖောက်ကားတဲ့လုပ်ငန်းနဲ့ပတ်သက်လို့ညံမှာချွတ်ရင်းကျက်မရှိပါဘူးတဲ့ဒီလိုပဲအကောင့်ထဲပေါ်တဲ့ဝိရိယကြည့်မယ်ဆိုရင်နိုင်ငံခြားအသွင်းနဲ့နိုင်ငံခြားကုမ္ပဏီတွေဆက်သွယ်တဲ့လုပ်ငန်းပေါ်မှာဝိရိယထားရှိမှုအခြေအနေဟုတ်ပြီလားပြည်တွင်းသူဝန်ထမ်းတွေအုပ်ချုပ်မှုအခြေအနေcustomer တွေနဲ့ဆက်သွယ်တဲ့အခါမှာဟောထကြွနိုးကြမှုရှိသလားဆိုတော့ရှိတယ်အဲ့ဒါလို့ဆိုရင်ဉာဏ်နဲ့ဝိရိယမှာအပြစ်မရှိပါဘူးတဲ့ဘုရားကသဘောပေါက်ပြီနော်မိမိရဲ့အတိတ်ကံကအကုသိုလ်အလှဲ့အကျိုးပေးလာသောအခါပြစ္ဆုတ်ပံဉာဏ်ဝိရိယမှာရတဲ့ဓာတောင်သူမရအောင်လည်းဖြစ်တတ်ပါသေးတယ်တဲ့အဲ့ဒါလည်းပဲကိုယ့်ရဲ့အတိတ်ဘဝကလုပ်ခဲ့တဲ့ကံပါပဲတဲ့မင်းဘယ်သူမှအပြစ်တင်းမနေနဲ့တဲ့သဘောပေါက်ပြီနော်အဲ့ဒီလိုကံမျိုးကိုတော့ဥပပိလကကံလို့ခေါ်ပါတယ်တဲ့နော်ဘုရားရှင်ကသူရှင်းပြနေတယ်ဥပပိလကကံဟောလာကြီးနော်အခုကံ၃မျိုးရှိသွားပြီတဲ့ဟုတ်ပြီလားကဲနံပါတ်၄ကတော့တဲ့ကျွန်တော်တို့ကြားဘူးနေတဲ့ဥပ္ပစေတကကံဆိုတာကြားဘူးပါတယ်တဲ့နော်ဥပ္ပစေတကကံအဲ့ဒါကဘာတော့ကားတိုက်လို့သေးတာဟုတ်ပြီလားအပြင်ကလိမ့်ကြမှာရင်းနစ်တာလေးမြန်ပြက်တာမရှိရရှိတာအဲ့ဒီကံတွေကတော့တဲ့မိမိဟိုဘက်အတိတ်ဘဝတုန်းကဘဝတစ်ခုမှာသူများအသက်ကိုတတ်ခဲ့ခြင်းကံပါရင်တော့အဲ့ဒီလိုပေးမှာပါတဲ့အဲ့ဒီကံမပါရင်တော့ပေးမှာမဟုတ်ဘူးတဲ့နော်ဒါပေမဲ့တဲ့အများဆုံးအလုံးလုံးနေတဲ့ကံကဇဏကကံဥပထမကကံဥပပိတကကံကတော့လူတွေမှာမရှိရရှိလားရှိတယ်တဲ့ရှင်အောင်လုပ်နေတာကဇဏကရှင်နေတဲ့အခါမှာကုသိုလ်အကုသိုလ်တွေရဲ့အားပြိုင်မှုကြောင့်အတိတ်ကကူညီလိုက်ရင်ဘယ်ကံအားကောင်းနေတော့ဥပထမကကံအားကောင်းတော့လှုပ်တဲ့လုံငန်းမှာလှုပ်တိုင်းမဖြစ်ဘူးလားဖြစ်လားဒီလိုနားမလည်လို့ရှိရင်တဲ့အဲ့ဒီပုဂ္ဂိုလ်ဟာငါကလှုပ်တိုင်းဖြစ်တယ်ငါတော့တော်တဲ့ကောင်မရှိဘူးလို့လက်မထောင်လိုက်မယ်တဲ့သူများတွေကိုအဲ့ဒီလူအထင်သေးလိုက်မယ်တဲ့နော်တဘာဝကိုနားမလဲရင်ဟုတ်ပြီလားဘုရားကအဲ့လိုရှင်းပြတယ်ဥပပိလကကံဆိုတာလည်းပဲကိုယ်ကဉာဏ်ဝရိယကောင်ဘလောက်စိုက်ထုတ်ညာလဲအတိတ်ကံကကိုလုတ်ခဲ့တာကစိုးကြိုးရှိတဲ့အခါကဝင်နေရယူရင်လည်းဒီလိုဖြစ်တတ်တဲ့အတွက်ဘိဘိအတိတ်ကံပေါ်မှာအပြစ်မဲ့ပြစ္ဆုတ်ပံဉာဏ်ဝရိယပေါ်မှာအပြစ်မရှိဘူးတဲ့အတိတ်ကံကြောင့်ပဲတဲ့အတိတ်ကံကဒီလိုအကျိုးပေးတာကုသိုလ်လားအကုသိုလ်လားအကုသိုလ်ပါအဲ့ဒီခါကျရင်မိမိရဲ့ဉာဏ်ဝရိယကိုပြန်သုံးပါတဲ့ဘုရားကဟုတ်ပြီလားဘယ်လိုသုံးပါလဲတဲ့အာကိုရမှာအတိတ်ကံလားပြစ္ဆုတ်ပံကလားအဲ့ဒီလိုအချိန်မျိုးမှာပြစ္ဆုတ်ပံဉာဏ်ဝရိယကကုသိုလ်များများလုပ်ဖို့လိုပါတယ်ဘာများများလုပ်ဖို့လိုလို့ကုသိုလ်များများလုပ်ဖို့လိုတယ်တဲ့ဒါကြောင့်မလို့တချို့ကလည်းပဲအခုလိုရှုံးလာပြီဆိုရင်ဘေးတင်းနေပါလေမမေးဘူးလားမေးလားမေးတယ်မေးတာနဲ့ဒီပြိုင်နဲ့ရွှေတုံဖျားကိုသွားဘဏ္ဍပတ်မဟုတ်လားကြီးဘဏ္ဍကြီးသွားပရိစိတ်မပေါလားပါလားပန်းလူရေချမ်းလူမလူလားလူလားအဲ့ဒီအလုတ်တွေကိုခိုင်းတာကုသိုလ်လားအကုသိုလ်လားအဲ့ဒီအလုတ်ကိုဘေးတင်းဆရာလှုပ်တာလားကိုယ်တိုင်လှုပ်တာလားကိုယ်တိုင်လှုပ်မှတော့ခမရပဲအကျိုးပေးမှာဗောတဲ့ဘေးတင်းဆရာအကျိုးပေးဆရာလို့သလားအဲ့ဒါကံခိုင်ရင်အကျိုးပါပဲသဘောပေါက်ပြီနော်အဲ့ဒါကြောင့်မလို့ပြစ္ဆုတ်ပံကုသိုလ်နဲ့နေဖို့ဒီဘေးတင်းဆရာခိုင်းတဲ့အချိန်မှလုံမှာလားတဲ့နေတိုင်းလှုပ်ဖို့မလိုဘူးလားအဲ့ဒါကိုယ့်ရဲ့ဉာဏ်ပါပဲသဘောပေါက်ပြီနော်အဲ့တော့ကိုစဉ်းစားရမှာကတို့အတိတ်ဘဝပေါင်းမြောင်များစွာဖြတ်သန်းခဲ့တယ်အတိတ်ဘဝကလည်းပဲကောင်းတယ်မကောင်းဘူးဆိုတော့လှုပ်တာတော့အမှန်ပဲဘယ်ဟာကမကောင်းတာတွေများတယ်ဆိုတာကိုလည်းမမှတ်မိတော့ဘူးဟုတ်ပြီလားအဲ့ဒါလို့ဆိုရင်သူတို့ရဲ့ဓာန်တွေကိုကာကွယ်ဖို့ဒီပြစ္ဆုတ်ပံဉာဏ်ဝရိယကကုသိုလ်တိဆောက်ပါလို့မပြောလားပြောလားပြောတယ်အဲ့ဒါကြောင့်မလို့မိမိတို့တိဆောက်ရမှာကနံပါတ်1တဲ့မိုးလင်းတန်နဲ့ကုသိုလ်နဲ့ထားရတယ်ဘာနဲ့ထားရမှာတော့ကုသိုလ်နဲ့ထားရမှာဟုတ်ပြီလားဘုရားဝတ်တဲ့ချင်းမေတ္တာပို့ခြင်းအဲ့ဒါအကုန်ပါတယ်ဘလောက်မှမကြာဘူး15မိနစ်ဆိုလုံလောက်တယ်ကြည်သာအဲ့ဒီကိုယ်တိုင်လုပ်ရမယ့်ကုသိုလ်အရေးမကြီးတာအရေးကြီးတာအဲ့ဒီကုသိုလ်ဟာနေတိုင်းလုပ်ရင်အာစိဏကံကုသိုလ်
Ediga Swan Adi, the Pavy Sulado, Api Piamwami. Edi Kudori, she needed a Kaima. Akudu, when la we were Sujazu. Edi Akudua, Pio Dwaba Libe. Oh, Pia Shimbiana. Pishuna China, who Pisaman Pane, Cabladaro, Kudu Draine, Kalada, and Navia came a Mubura. Meno who nive a benida. The Wababino, Edro Lokalane, Akudo, when I Kudo, the Ranga, Kane, Edway, they are so many Sujazo, say they Pituama. To be original, Obila. Edro Kudo, lonely Chamabe, Kudo got tap when we lose Sujazo. They got a women, Pogoha, they got a Pituama. Oh. Diga or Piso by Yamuria, Jimla, Edelo Pia, sends out Kaina. A Gulu show bola be so in Yamalunid or Digalaha, the Ritala Naya, a takanga, Nyani Lime, Hobila, Dilo Camuma, Midazu Sawini, Piezo, Yadime, Kudo, Pibewa, Di Saume Soye, a show near Dwama, a Jale, near Dwame, the Wababino, Edlo Kudo, Di Sawine, a lega. Kuduba, Pian baby, so ye, Mioya, and Piama Pola, Lime, Hobila, Eda Jamalo, the Gangai Jogo, Honale, Lucien. Chichega, Sierra Idi, Biogre Habit, and Rua Piami, Ubama Pia, but they got Sierra Pia, to the Hada Gayada, who Keka or Tangana, you keep it. Tikelo, Betri Kemo, who want Tamba Pia, Shishiwa Naidia. Number beer, Dangana, Adamine, din down to the height, Mishila. See the Ero Pony down Lutare, Tagamaria, Ero Ponia, Aina Yinebo, Chedi Ganema. The men Yabet and Ya Edo, Dienuro, to a Aboba Dware, and the GB to the Kanagana Sidware. Nachadila Matwale Cajero, Eganema, Chuchu, the Koa Nai Depulira. To a Tweedware. Kongan Lodo, Naya, Mambidi Vincenzo, Rosiaro, Saint Chow. Above a Gavu, Komula, the Chakai Misha, the Chapio, the Minlinja. Pure Lepido, Bibi Messer, you do all like a paper like that. A paper like we did on now DNA Jaro, the Radagamaria, a Lucinia La Lady, Ladero Naimudo Misha, Sivia Nai Pietwalula, Papa Pietale, Mapia Puri, a county, pay out Wale, 2 pints him like you are. And what say to be able to Lutara. Meno a piece of white punching, a day punching, a cigar, woman, I was at the dia. Hella, 2 pints, happy and made a minute pass. So the garden went in to her. Mamma Mana. Tura Bello the Londonese, or not the Chinga, Koge Buddha. The Wababino, the guest said, oh, yeah, I don't know Londona. Eh, a Kunga, Pila me. Edelo Pila, 2 Kayame Akudu, 2 Domala, Komala. Shinchili, Camaro Agudo, Joe, say so amala, Chinamala. Say so in Tabilo, Joe. Era, Kanga, your Nama, believe it. Piataria, go lonely and lighted at the Wababino. Say so about Jego, Chinayama, Agudo, the Kudo, Yodabi, the Wababino, Eda Budane, Kamatakata, Tama Deitilu, Pionida. Kamataka, Tamadita, Pione, Buddha, but the Luna in the way you Hopila. Ero, go away, Buddha, Tiaro, a Joma Peru, Timinula. Tinida, not ain't the body to what the Lunda Kine. Kakami, the Deacon, Lemio, Malapiangia, no? Piace letter Malabe, Edel Jobede. Pia Pipisu, Kuduloma, Aguduloma. Pia Aguduma, Melo, Diari, Hola. The Ari Honey Rabe, Honey Chima, Piago, Tika Jow, Zidamana, Laula Lala. Lade Dico, Shipiana, the Vino Yatara, Las Lugolema, Soseula, Sosede, Ericanga, Horicame, Upa, Pilacacan, Sojo, Mabela Pila, Name Piao, La Luda, Europea, Chimpiane, okay, Napia, Parmi, Piezing, Calaga, no? Tina Tika, Piezo, to the Piziga Buddha, the Bapicon Pime. Eddie Hana the Babo, no, Erago, Bima is to swing every day. Madiapo, no, Buddha Party to look at a camp and Piabiana. Eddie Kanga, a good, a chupi ladi. Era Jamu, who up ya, Susama, Eta would be hard to Shimpianida, the Wababino, Era Pa, Jamu Shimpiano, can eat,
အကျိုးကိုရှင်းပြနေတာပါတဲ့နော်ကျွန်တော်တို့ဒီလိုဖြစ်မဲ့ဆိုရင်တော့ဒီလိုနှလုံးသွင်းဖို့မလိုလားလို့လားလိုတယ်ဟုတ်ပြီလားအခုတရားဝဲပြန်လို့ဖဏတ်ပြောင်းရင်ဘယ်သူမှစိတ်မဆိုးနဲ့ကြိတ်ပြီးပြန်သွားမသိကြအောင်ဆောင်ပြီးပြန်သွားငါဖဏတ်ပြောက်တယ်អော်လိုက်ရတယ်မင်းငါတခိုးလို့လူသီးတော့မှာပဲလို့မလုပ်သင့်ဘူးလားဆရာတော်ကြီးတွေကအဲ့လိုလုပ်တာဟုတ်ပြီလားအဲ့တော့မာကြီးဆရာတော်ဖျားကြီးတဲ့နော်တခါဖတ်ဖူးတယ်သူတခါလေးနဲ့ចောင်းသားလေးနဲ့ပေါ့ဒီသူတို့ဆွံ့ကြွေးကြတော့ဆရာတော်ဖျားဖဏတ်ပြောက်တော့ចောင်းသားလေးကအော်အရှင်ဖျားဖဏတ်မရှိတော့ဘူးတဲ့ဘသူကဆရာတော်ဖျားအဲ့ဒီကောင်ပါးစပ်လိုက်ပိတ်တာဟဲ့ကောင်မင်းငါတခိုးဖြစ်အောင်မင်းပြောနေတာလားနော်အဲ့ဒါကံကံကြီးတို့နားမလဲလို့လားနားလဲလို့လားနားလေတာတဲ့အဲ့ဒါကိုကျွန်တော်တို့ကဆိုလိုပါတယ်ကဲဒီကံ၄မျိုးရှိတဲ့အထက်မှာလည်းပြန်ကြည့်ရအောင်နော်အခုခင်ဗျားတို့ဒီကံကခင်ဗျားတို့မှဘယ်လိုအကျိုးပေးလဲနည်းနည်းချက်ပြောလိုက်မယ်ဒါတွေကလောကရန်တရားနဲ့ဆိုင်တယ်ဒါတွေကကောင်းတယ်ဒါကမကောင်းဘူးဆိုပြီးမလိုက်ဘူးလားလိုက်လားဒီဥပဋ္ဌာမကကံကောင်းတဲ့ကလေးများမွေးလာရင်ကြည့်နော်အဖိုးဖွားလည်းဖူးဖူးမှုတ်ထားလိုက်မယ်အဲ့ဒီကလေးမျိုးမရှိဘူးလားရှိတာအဖေမေရဲ့ချစ်အဖိုးဖွားလည်းပူမုတ်ကြောင်းနေရင်လည်းဆရာဆရာမတွေနဲ့မျက်နှာရတယ်အဲ့ဒီကောင်တွေမရှိလားရှိတာအဲ့လိုရှိမှအလုတ်ထဲဝင်လည်းပဲဘာပဲလုပ်လို့ယာရုကလည်းမတက်လွယ်ဘူးလားတက်လွယ်လားတက်လွယ်တယ်အဲ့ဒါသွားမနာလို့မရှိနဲ့သူကံနဲ့သူဒါအဲ့ဒါလေးကိုသိဖို့သင်ပေးနေတာသဘောပေါက်ပြီနော်ဒါတော့မသိရင်ဗျာမှာပေါ်သူ့အဖေကဘာမလို့အမေသွားပြော तू ကအကတ်ကောင်းတာလို့မလောက်လားအေးဘာသူတို့ကံနဲ့ဆိုင်တယ်ဘုရားကအဲ့တိုင်း तू ပြောနေတာနော်အဲ့ဒါကံကံကြီးအကျိုးလို့နားလေဥပပိလကကံအားကောင်းကောင်းနဲ့မွေးလာရင်အဖိုးဖွားနင်ကလေးကလည်းရုပ်ဆိုးလိုက်တာလှုပ်ပြီအဖိုးဖွားအစားဟုတ်ပြီလားမေတ္တာမရှိခြင်းဘူးကြောင်းနေတော့လဲဆရာဆရာမတွေအလိုကျလှုပ်ပေးရှာပါတယ်ဟုတ်ပြီလား10ခါလောက်ကောင်းတာကျေးဇူးမတူတစ်ခါလှုပ်တာနဲ့အကုန်လုံးပြည့်အဲ့ဒီကောင်ဟုတ်ပြီတစ်ခါမှားပြီဆိုတာနဲ့ကျန်တာမှမျက်နှာမရဘူးအေးဒီလိုပဲလုပ်ငန်းခွင်မှာလည်းပဲအလုပ်လုပ်ရပြီဆိုဌာနဆိုင်ရာမှာအဲ့ဒီတကယ်ပင်မမေ့ဆိုသူတာဝန်ယူရမှာတခါ project တွေအကောင့်တွေဖော်အဲ့ဒါပြီးပြီဒီဆက်ယုံကြီးနေရာပေးတော့မယ်သူမပေးတော့ဘူးသူများပေးပလိုက်တယ်ပြီးရောပုတ်ပလားဟုတ်လားအဲ့ဒါတွေကကိုယ်ကံနဲ့ဆိုင်တယ်တဲ့ဘုရားကသူများကိုအပြစ်တင်မနေနဲ့ဟုတ်ပြီလားကဲအဲ့ဒါလို့ကိုယ့်ကိုနေရာမပေးခြင်းမကြီးမြောက်ခြင်းခံရတဲ့ကံကြီးမကြုံဘူးလားကြုံဘူးလားကြုံတဲ့အခါမှာတော့ပြင်လို့ရသေးတာထပ်စိတ်ဆိုးနေတာကောင်းတာလားမကောင်းတာလားဒါဆိုအကျိုးပေးရလဲအကုသို့ပြစ္ဆုတ်ပံဉာဏ်ဝရိယလည်းအကုသို့ဆိုရင်ကောင်းသေးလားအဲ့ဒါလို့ပြင်ခိုင်းတာပါတဲ့ဘုရားကသဘောပေါက်ပြီနော်အကျိုးပေးဘလောက်ပဲညံ့ပြစ္ဆုတ်ပံဉာဏ်ဝရိယနဲ့ဘုရားကဆုံးဖြတ်တယ်ဘုရားဆုံးဖြတ်တဲ့အဆုံးဖြတ်ကိုပြောတော့မယ်နော်အဲ့ဒီစကားလုံးလေးနှလုံးသုံးတော့မယ်ပါဠိအသုံးလုံးကမ္မသုံးတယ်ဘာလို့သုံးလို့တစ်ဖက်ကသုံးမယ်ဝိပါကလို့သုံးမယ်ကမ္မနဲ့ဝိပါကစကားလုံးနှလုံးမရှိဘူးလားရှိတာဒီကမ္မဆိုတာပြစ္ဆုတ်ပံဉာဏ်ဝရိယကိုသုံးတာဘာကိုသုံးတာတော့ဝိပါကဆိုတာကောင်းကျိုးတွေလာတတ်တယ်ဆိုးကျိုးတွေလာတတ်တယ်ဝိပါကဆိုတာကောင်းကျိုးလဲလာမယ်ဆိုးကျိုးလဲလာမယ်တရားမှတ်တာနော်ကမ္မကတော့ကိုပြစ္ဆုတ်ပံလုပ်နေတာသဘောပေါက်ပြီနော်ကိုပြစ္ဆုတ်ပံလုပ်နေပြီနဲ့ကောင်းကျိုးလာတာလည်းရှိတယ်ဆိုးကျိုးလာတာလည်းရှိတယ်မရှိတာရှိတာဘုရားကအဲ့ဒီလူကိုသူတော်ကောင်းလို့ငါဘုရားတိုင်းသောအခါဝိပါကကိုမကြည့်ဘူးတဲ့ကမ္မကိုကြည့်တာတဲ့ဟောဒါဘုရားရှင်ရဲ့ဒေသနာကိုပြောတာနော်ဘာကိုမကြည့်ဘူးပြောတော့ဝိပါကကိုငါဘုရားမကြည့်ဘူးတဲ့ဘာကိုကြည့်တာတော့အဲ့သူကမ္မကဘလောက်တန့်စင်တယ်လေမဟုတ်လားဟုတ်လားဘလောက်မှန်ကန်လဲအဲ့ဒါကိုကြည့်တာတဲ့အဲ့ဒီကမ္မကအနာဂတ်ဘဝကိုအဆုံးဖြတ်ပေးမယ်သေချာကြည့်အဲ့ဒီကမ္မကဘယ်ဘဝကိုအဆုံးဖြတ်ပေးပါတော့ဒီအကျိုးပေးကအနာဂတ်ကိုအဆုံးဖြတ်မပေးဘူးအကျိုးပေးကပြစ္ဆုတ်ပံဘဝတစ်ခုတည်းတော့ဟာမကြောက်လားဟန်ကြလားဟန်ကြနေအဲ့ဒီလူရဲ့အကျိုးပေးကောင်းနေပြီပေါက်ပြလုံနေရင်အဲ့ဒီလူဟာလူညံ့ပါပဲဒါဘုရားတိုင်းနေနီးနော်ဒီအကျိုးပေးညံ့နေရင်ဒီလူကကောင်းတာလုပ်နေရင်လူကောင်းပါပဲတဲ့ဒါဘုရားတိုင်းနဲ့ပေတံကိုရှင်းပြတာပါတဲ့နော်ကိုလေးပဲလောကရန်တရားတွေနဲ့အတိတ်ကလုပ်ခဲ့တဲ့ကံတွေကဆိုးကျိုးပေးရင်ဝိပါကမှာကောင်းကျိုးမရနိုင်ဘူးတဲ့ဆိုးကျိုးရနိုင်မယ်တဲ့သို့သောအဲ့ဒီလူဟာကောင်းကောင်းမွန်မွန်တုံ့ပြန်နေပဲဆိုရင်အဲ့ဒီလူကမ္မဟာမှန်တယ်အဲ့ဒီလူအပယ်မကြတော့ဘူးတဲ့ဘုရားကဆုံးဖြတ်လိုက်တယ်သဘောပေါက်ပြီနော်အဲ့ဒါကြောင့်မလို့ကမ္မနဲ့ဝိပါကကိုကမ္မကိုကြည့်မှလားဝိပါကကိုကြည့်မှလားကမ္မကိုကြည့်ရတယ်တဲ့တိုက်ဆယ်လုံးကိုမင်းသွားမကြည့်နဲ့တဲ့ကားဆယ်စီးကိုလည်းမကြည့်တယ်တဲ့ဒါကိုအပြစ်ပြောနေတာမဟုတ်ဘူးတဲ့
Eddie Louis, Loya Guda, Gila Dord, Edda Kamago, Sulu Jim Pipare, not that Titana, Tayam, Sikan Jakaliba, no? Capiation let the one this idea to Pinashinima, Dicani, Jobida, lady in the Nepio. No Piashin letama. Chano Shindi Uli Jabudamala. Shindi Ulia, Lalaba, Poroli, Piano de Lalaba, Pogeno, Benenciaria, Shindi Uli over some Haula. Era Yahoo. Shindi Uli, Lalaba, Kudu Kamuluma, Poma, Erama Kanga, Yolo Corner, the Bobabino, Tabime Talado, the Bekima Lodida, Edo Lodida. Shindi Uli, Lalaba, Pogeno, Era Soundai, Pomelo, Mateulatena. You say Piaget Kanga, Joy, Ubri Daddy, Nidla Piedilla. The Jaco, they are dying of Bodava, Sepibo, who they are Shibianida. Edelo Sauna, Kanga, Yola, Mayola. Mayulu, Edelo pitching, Kokangu, Kawa, Ambiana, Lola Lola. Any young Piome, Shindy Uline Piome, no? Shindy Ulia, Conine, go in the yard. Do a good Kanya, the Wababino, Conia Binar. Ambia Conia Lulu Binara. Binare Kajaro, Nado Conia Nijaro. Miaso Piao, Ayumbu. Ayumbu, any my China Lane, Kalu Muilati. Muilai, Megan looked to a young one that. But do Ayumbu like that, Piao Ayumbu. Edo came on the Ubiore. 18 to me look come upon, not to a Jamadwana. Do a Yao Biore. The Kane, Piao, Guapiova, Manepa, Sapiro. Piane, the Guadangado, the Alu, Conia Sokan. Ah, Kare. Do Piao Ayumbu, China than a Muiroli. Piao Yan Jesu Dina, W. Shao Kaine, and I let the Odia, Dwashawade. Piao, the Shimiane, the Vido, and Mutamigano, Tao Jali Muba, the Piare, Ero Menepan, Shimiane, the Watangaro, the Konieku, the Vido, Mutamia, Soka Chene, Shimia Java, Pate, Pia Dium, the Haide, Meneka, the Haide of Ladware. Do I never do a Menepan, Savi, Konia, Sosa Petara, Napia, Lekanaipi. Tabime. A good lapine, Abu Piage, Yanone, Gilaito, Shindi Uli Pimes of Piati. The Kalilia, Yana, Pime, and I will Piale, Sosa Dragane, Chimia Chile. Dabi met 2 days, Sigandea, a yin Pinehao, a yin Chuame, Sigam Chida. Chido Pia, Piola, they get the Hayi. So the one that Hayu, Wapido, Mida Yakani, Pia. Tuga, Cornello, now so famous, so ye. The Hayo in Mapia Chuame, Edu Malaido, who the Hayo Dwabido, Mapiola. Piola, anyhow, down when you die, Shema Mogla, down when you died. Shema Mogla, ate the Hayi, Yidida, oh, Yendido Dwabido, the Hayi. The Hayidia, Conia, Pia Chuajane, Edo, the Hayi in a Cornello, now so Piva, Nida Yakano, Tua Babio. The Bureau now so basically, now so be made, and we made the Bureau down so there. A chat don't get go. A champia down come at the Bureau, Conia, should I me. And they look your it. I don't do a babio, so champiade. Piane the what Tangaro do so lude suda. General Temada do a year of about Tanga and Nedum Gaya of Shibu. Obila. Passam she went and Maluna would do better, Mamma Mana. Conia Duma, the Bureau, Siwadi, Piasizo and Paneluma. Catuma made with a bedena. I do I know Mira. Miro, Shema Moklanga, a baby she. 2 years, a take of Chilo, Yare, the Hoshida, and a cheap like that. At the Hai, Cordia Duma, the Hai busy Osadi, made about Mason, so long as she was at all. Now, Sierra down with you there. You do Chinatwa. Now the Kua, Shemiano, Pioni, Quido Lemasami, San Olem, with 39 in Pioni. Hobby. Mamila Mila. Diconia doing the hero, but they will Shemia down when you die. Mira, Mamedi Mula, made in a error 2 Benigito, ah, the Gai, Diconia Dema, the Gai Loma, Mateu, down when you there. They also now the champion, the video, Janore, and I got the charm of Wood. Piano, the one, Tangaro, they go, a Lu Pedesura, Tadadia Ludi, Piano, Amen. Coniama, the video, Tadadia Piano, but I look at it, Tita. Eh, the Hayi, and I never signed good. The Radia, the Hayi, signed it, Hovila. Kodaga, check out Pomitawa, 8 years of Tawakamude. Aidama, you say, get up, she would. The Radia, the video they signed, the video got the Radia, maybe out down with you. The video Siba Oza, maybe a boo. Conia Dema, the video, but they also in the video now, Conia,
Shwede, Elone, should I do shin the remainder of Sonka, Yatwa, get to me that it's out. Konya Duma, Siva Osa, Piesu, the Beckham made it out. Uba Pilegaka, when I Siva Osa, Piana, Piana, Piazza Bangana, a Degana. A Deganga, Agudo when I, maybe I would appear, or Degango Menina. Shema Magna, Chilo Yare, opinion at Rajama, to low be a canny, Muglaula, Elo Chibeda, a Degango Gibero, Machi Wood, the guy same not the car. Ubi said the Gakango Mira, Kata be there, a mere ninja be there, Machula Shida. She de Era de Piso Bangana, a Degana. Ero, a Dego Giro, a Dega di Agudo Ganduma, Machu Amakane. Kunaga made it, Radiaga, Pisoba. The Boba Lamadu, Pisoba Yaria, Pomita, we know Yala. Meabu, share of your challenge. The guy never signed it, so do the video Darwin, the video Bacaro, Hopila. The Rosso in Daria, she don't nega, Pina Shidia, Dari Matidula, Tidula, Tibari. No, the young look, General, Dikango, Kama Takata, Nama Dedi, Tanganda, Tenai, Pajam, General, Sweeney Pele, so you just see Hopila. A good thing ended Poco Diha. Pony the Yama Babu, Tilash and the Yama, Mahu, now ne pony woman, Mula. How did it go? Ain't no beauty Mula. A beauty have you done and Mianas and Nina, Mina, Shudajida. She did. Any tear, a Pemajabo, a Yamajida. Any address Pionida, General Baba Bino. And of course, you had a now dress. See what shall go back down with Shudajida. She did pony Mogu, Hobida. That's another with I see what she has there. Malobu, the Katagamaga, Lumeno, Payara, Tawe, Kantani, Hobila, Eldrosia, Malobu, Chelorua Logo, and Cotamingo Siasao, Shudajida. Eddie Teale, Siame, a Pele, Machayabu, Ho, General Town with Judajida. A Gide, a Twetja. See why you will let the Pega low change, General Diabama, Tamatala Tatala. That's the meaning. Oh, Hobida. The weapon now, Lola Melo, Piola, Pioni, Ero, Koga, Danimia, Siwadegma, Anina, Mudebu, Lolo, Loke Soye, D. Candy, Titabu, Malola. Eh, Tilo Soye, Lode Kama, Ama, Maneula, Mame, Miadwame, Logana, Jasoye, Lebe, a day can sign it to be Chanya Makana Canena. Can I mean now Piso Bango, Kudo, Lobo, Malola Nola, Era Jago, Menemolena, Kudo, Yamalola Nola, Namane, Piroma, oh, Yung the Maga, Yung Dwaba, oh, Zena in the Maga, Zego, Dwaba, Komuni the Maga, Komuni Dwaba, Chow the Maga, Chow Dwaba, Ed Lo Soye, Piso Bambawama, Chima do Tuka, Pedoma, Matuida Babu, Hobila. 20 times out, Mapiola Piola, Piotwama, Eroso, Pisopan, Lungan, Mamma, Maniana, Gura Kamiado, Da, Yebu Dave, Ye. Ada Chama Uchala, Quatsu. Fugula. General Pianga, Pimula Piena. Pienida, no Piada, Piada didn't know that theater after a letter account. Mapo Shinide, not Dilo Dwame, so in General Lanjandi, Pizzo Mania, Mandala Madala. Mane, the Puro Akura Kumala. Coaco Kaina Pia, Puro Ako Kaino Pia Hola. Puro de Mahoba Pia, now Akulu Holda. Mahobu, the Bobabino, Coaco, Koyame, Pionida, Kabama Piari, Miaima Paula Pola. Pole, and no name got to Pionide, a do call him Chia, Hobida. A good Siva people, the Gogo and Choda, I young I am a little Piola Piola. Pioni, any tito, Mamma Mana. Mane, Tania Necharo, Madonavia. But Pilo Marudida. Napiake, Lime, Pio. Main Lucia Malu, Molaula. Sentagino, Peter Van Siva Sharaja Quago, Shad. Tania Jaro, Napia, Kelime, Napia, or you in PV. Piola Piola. Get a shade on Nila. Piablo Piolo. Piso by China would a quago. Ah, she and Nabe, Libe, Piola Piola. Then they are a paper quago. Oh, Pia, she on Piotara, the Bobino.
အဲ့ဒါလေးတွေသိဖို့ကောင်းပါတယ်ဟုတ်ပြီလားဒါကြောင့်မလို့ကျွန်တော်တို့ကသားနဲ့မယားနဲ့နေတဲ့မှာဒီကံတွေကိုနားလည်ပြီးတော့မှန်မှန်ကန်ကန်လေးလှုပ်ချင်းနဲ့ဟောကျွန်တော်တို့နောက်ဆွေးနေမဲ့ဝိပဿနာလေးနဲ့သွားလိုက်မယ်ဆိုရင်ပြစ္ဆုတ်ပံဘဝလည်းအောင်မြင်မယ်အနာဂတ်ဘဝလည်းအောင်မြင်မှာအဲ့ဒါကိုမှဖျားပြောတဲ့ဘဝအောင်မြင်သူလို့ခေါ်တာသဘောပေါက်ပြီနော်အခုအနောက်ကဘာကပြောနေတဲ့ဘဝအောင်မြင်သူဆိုတာပြစ္ဆုတ်ပံတစ်ခုတည်းဝယ်ကြည့်တာဟုတ်ပြီလားပြစ္ဆုတ်ပံချမ်းသာတာကိုပဲသူတို့ကဥတည်ပြီးတော့အဆုံးဖြတ်ပေးနေတာအနာဂတ်မှာဖန်ဆင်းရှင်ကပဲကိုယ့်ဘဝကိုကယ်မယ်လို့သူတို့ယုံထားနေတော့ပြစ္ဆုတ်ပံမှာသူတို့သွားကြည့်နော်သူတို့မှာကြီးမားတဲ့အလုပ်တစ်ခုမှမရှိဘူးစီဝါရှာမယ်လေမယ်ပတ်မယ်ဒါပဲရှိတယ်ဝိပဿနာအားထုတ်ဖို့လို့ဘာလုပ်ဖို့လို့သူတို့မှရှိတာမရှိဘူးကျွန်တော်တို့မှရှိကိုရှိနေတယ်ဘုရားကလမ်းစဉ်မချဘူးလားချလားချထားပြီးပြီအဲ့ဒါလေးတွေကိုသဘောပေါက်ပါတကယ်ကျွန်တော်တို့ဒါလေးဖြစ်အောင်လေနော်အခုစေတနာနဲ့ပတ်သက်တဲ့ဇော9ချက်နဲ့နည်းနည်းထပ်ပြောပြီးမယ်တဲ့နော်ဒီကံလေးကိုသိချကြည့်အောင်ဒါမှအတိတ်ကကိုဘယ်လိုလုပ်ခဲ့တဲ့ခေါ်တာလဲလို့ပုံပေါ်စေခြင်းတယ်နော်ကျွန်တော်တို့အဲ့ဒါလေးတွေသိမှမိမိတို့အလုပ်လုပ်တဲ့အခုကျွန်တော်တို့ပြောနေတဲ့ခါမှာတဲ့စိတ်ကတော့တကယ်တော့ခဏနဲ့ရင်18ချက်အလုပ်လုပ်ရတယ်နော်ဒါအဘိဓမ္မာသင်တဲ့လူတွေကိုချပြတာပါစိတ်ကကျွန်တော်တို့စိတ်ဖြစ်စဉ်က18ချက်ဖြစ်ရတယ်18ချက်ဖြစ်မှတဝီထိလို့ခေါ်တယ်ဟုတ်ပြီလားအဲ့ဒီ18ချက်ထဲမှာဇော9ကြိမ်ပါတယ်ဘာပါတော့ဇော9ကြိမ်ပါတယ်အဲ့ဒါလေးကိုနည်းနည်းကြည့်အောင်1 2 3 4 5 6 9ပေါ့နော်ဇော9ကြိမ်ရှိတယ်အဲ့ဒီထဲမှာလဲစေတနာပါပြီးသားပဲသဘောပေါက်ပြီနော်အဲ့ဒီစိတ်ဖြစ်ခြင်းမှာအဲ့ဒီဇော9ကြိမ်မပါဘဲနဲ့စိတ်ကအလုပ်လုပ်လို့မရဘူးတဲ့မှတ်တာနော်အဲ့လိုလောက်သိထားရင်တော့နံပါတ်1ကိုအကွက်ကလေးကွက်လိုက်တယ်နံပါတ်9ကိုလည်းအကွက်ကလေးကွက်လိုက်တော့နှစ်ခုထွက်သွားမယ်နံပါတ်1ကပါဠိလိုပထမလို့ခေါ်တယ်ဇောနဲ့တွဲလိုက်တော့ပထမဇောစာပိယအဲ့လိုသုံးတယ်နံပါတ်9ကတတ္တမလို့ရေးတယ်ဇောနဲ့တွဲလိုက်တော့ဘာဇောတော့တတ္တမဇော2 3 4 5 6ဆိုတာက9ခုမရှိဘူးလားရှိလားအဲ့ဒါကအလယ်မှာရှိတယ်ဘယ်မှာရှိတော့အဲ့ဒါကိုလည်းသူတို့ရိုးရိုးပဲနာမည်ဘာဇောတော့အလယ်ဇောအုပ်စုဘယ်နဲ့ကူကွဲသွားတော့3ကွဲသွားပြီသဘောပေါက်ပြီနော်ကဲအဲ့တော့ကျွန်တော်တို့ကအခုဆိုကြဆိုရဲ့အလှလုပ်တယ်ကုသိုလ်လည်းလုပ်တယ်အကုသိုလ်လည်းလုပ်တယ်ကုသိုလ်လုပ်လေဒီဇော9ချက်ပါတယ်အကုသိုလ်လုပ်လေဇော9ချက်ပါတယ်ပုံသေးမှတ်ထားနော်ဇောမပါဘဲနဲ့လုပ်လို့မရဘူးကဲအလှလုပ်တယ်အခုဇော9ချက်ကိုဒီပြိုင်နဲ့ဖြစ်တော့ညာလည်းပဲပထမဇောကအာကောင်းခဲ့ရင်တဲ့ဘုရားကရှင်းပြတယ်အာအကောင်းဆုံးဖြစ်သွားခဲ့ရင်အဲ့ဒီအလှဟာဒီဘဝမှာအကျိုးပြန်ပေးမယ်မသိခင်ပေါ့နော်အဲ့ဒါကိုဒိဋ္ဌဓမ္မဝေဒနိယကံလို့သူကသုံးတယ်ဒိဋ္ဌဓမ္မဝေဒနိယကံလို့ပေါ့နော်ဝေဒနိယကံဒါပြစ္ဆုတ်ပံဘဝမှာအကျိုးပေးမယ်သူကဆက်ပြောတယ်နောက်ဆက်တယ်သူပြောလိုက်တယ်ပြစ္ဆုတ်ပံဘဝမှာအကျိုးပေးမယ်ဆိုပြီးမဲတဲ့အကျိုးပေးခြင်းပါလေပေးတာတဲ့ဘုရားပြောတယ်ဘာကြောင့်လုံးနဲ့ကိုလှုပ်ထားတဲ့တန်တရားကကံဒီကလိုက်နေခြင်းကြောင့်အကယ်၍အတိတ်တန်တရားကကံဒီကအားကောင်းနေခဲ့လို့ရှိရင်သူတို့နေရာယူနေတာနဲ့ဒိဋ္ဌဓမ္မဝေဒနိယကံကအကျိုးပေးခွင့်မရဘဲလေဖြစ်တတ်ပါလေသဘောပေါက်ပြီနော်အဲ့တော့အကျိုးပေးခွင့်မရဘဲနဲ့သေသွားမယ်ဆိုရင်ဒီတဘဝပဲအာမခံတဲ့ပြက်သွားရောတဲ့နောက်ဘဝဒီမှာလိုက်ပြီးတော့အကျိုးမပေးတော့ဘူးသဘောပေါက်ပြီနော်အဲ့ဒါကြောင့်ပထမဇောအားကောင်းတဲ့ဆိုတဲ့ကံကပြစ္ဆုတ်ပံဘဝတစ်ခုတည်းပဲအာမခံချက်ရှိတယ်မပေးဘူးဆိုရင်လည်းနောက်ဘဝတွေလိုက်ပြီးတော့ပေးဖို့မရှိတော့ဘူးအပြီးပိုင်းပြက်သွားပြီသဘောပေါက်ပြီနော်အဲ့ဒါကြောင့်မို့သူ့ကိုပါဠိလိုအဟောတိကံလို့သုံးလိုက်တယ်ဟုတ်ပြီလားမင်းလုပ်တာတွေကအချီးနှီးဖြစ်သွားတယ်ဆိုရင်ပါဠိလိုအဟောတိကံဆိုတာအဲ့ဒီကံကအကျိုးပေးခွင့်မရရင်ပြက်သွားပြီဒါကပထမဇောနဲ့ဖြစ်မဲ့ကိစ္စတဲ့အလှပါပဲတဲ့တတမဇောအားကောင်းခဲ့ရင်ဘုရားနောက်ဥပမာပေးတယ်ဇော9ချက်ကအပြန်ဖြစ်မဲ့တတမဇောအားကောင်းခဲ့တဲ့ကုသိုလ်လေးဖြစ်မယ်ဆိုရင်ပြစ္ဆုတ်ပံဘဝမှာမပေးပါတဲ့ဒီဘဝအသေးပြီးဒုတိယဘဝမှာပေးလိုက်မယ်ဟုတ်ပြီလား
နော်အဲ့ဒါကိုတော့ဥပပစ္စဝေဒနိယကံလို့ခေါ်တယ်နော်ဥပပစ္စဝေဒနိယကံဟောသူလဲဒုတိယဘဝတစ်ခုပဲအာမခံတယ်ဟုတ်ပြီလားဒုတိယဘဝမှာပေးခွင့်မရတဲ့အခါလဲရှိမယ်တဲ့ဘာလို့အတိတ်ကံနေတဲ့ဆိုင်နေလို့သဘောပေါက်ပြီနော်ခုနကကျွန်တော်ဆွဲပြတယ်လို့အတိတ်ကံတွေကပါနေတော့သူတို့ကအလှည့်ယူလိုက်ရဲ့ပေးခွင့်မရရင်ဒုတိယဘဝနဲ့ရက်ဆိုင်သွားမယ်အဲ့ဒါတော့အဟောတိကံဖြစ်သွားပြီဒါပေမဲ့တဲ့ဘုရားကအလေဇောကတော့တတမဇောနဲ့ပထမဇောနဲ့ပုံစံမတူဘူးတဲ့သူကြားသဘောပေါက်ပြီနော်အလေဇောနဲ့အားကောင်းခဲ့မဲ့အလှပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်ပေါ့နော်အတူတူပဲစမ်းကြည့်မယ်နှစ်ခုစလုံးယူပထမဘဝမှာအကျိုးမပေးဘူးဒုတိယဘဝလည်းအကျိုးမပေးဘူးသူ့ရဲ့အဓိပ္ပာယ်ကတတိယဘဝမှာစ၍ဟောဘယ်ဘဝမှာစတော့တတိယဘဝမှာစ၍ဟောနိဗ္ဗာန်မဝင်မချင်းအကျိုးပေးမယ်အကျိုးဆိုတာကောင်းကျိုးရောဆိုးကျိုးရောပါနော်ကောင်းတဲ့ကံကလည်းကောင်းကျိုးလိုက်ပေးမယ်ဆိုးတဲ့ကံကလည်းဆိုးကျိုးလိုက်ပေးမယ်ဘယ်ที่နိဗ္ဗာန်မဝင်မချင်းဘယ်ဇောနဲ့လှုပ်ထားတာတော့အလယ်ဇောနဲ့လှုပ်ထားတာဒီလိုဆိုရင်ကျွန်တော်တို့ဘဝဒီမှာအခုပြစ္ဆုတ်ပံမှာကောင်းတာလှုပ်ပြီးမယ်ကောင်းကျိုးမရတဲ့အခါရှိတယ်အဲ့ဒါဒီဟာအလယ်ဇောနဲ့လှုပ်တဲ့ကံဒီပဲသဘောပေါက်ပြီနော်သူအများစုကအကျိုးပေးခွင့်မရရင်ပြက်ကိုမပြက်ဘူးသူကြတော့သဘောပေါက်ပြီနော်ကိုလှုပ်ထားတဲ့ကံက10ခုရှိတယ်အလယ်ဇောအားကောင်းခဲ့မယ်ဆိုရင်အကျိုးမပေးရမချင်းအဲ့အကုသိုလ်ကံ10ချက်ပြက်ကိုမပြက်ဘူးကုသိုလ်ကံ10ခုရှိရင်လည်းအကျိုးမပေးရမချင်းပြက်ကိုမပြက်ဘူးဒီလိုဆိုရင်ကျွန်တော်တို့ဘဝတွေကိုနှောက်ယှက်နေတဲ့ကံကပထမဇောလားတတမဇောလားအလယ်ဇောလားဘုရားကသူအဲ့လိုရှင်းပြနေတာအဲ့ဒီကံတွေကဘုံပေါ်လို့ရှိမယ်တဲ့နိဗ္ဗာန်ပြပြချင်းလိုက်ကိုအကျိုးပေးမယ်ကဲဘုရားကိုဆိုးကျိုးပေးတာကြည့်ဇိန်သမဏကမဆွဆွဲဘူးလားဆွဆွဲလားဘုရားနိဗ္ဗာန်မဝင်သေးဘူးအဲ့ချိန်မှာပြိဋိနိဗ္ဗာန်ပြုပြီလားပြိဋိနိဗ္ဗာန်ပြုသွားရင်တော့ပေးခွင့်ဒါလို့ပြောတာဘုရားကကိလေသာတွေငြိမ့်နေပြီဘုရားလည်းဖြစ်နေပြီမဟုတ်လားဟုတ်လားယဟန္တာလည်းဖြစ်နေပြီနိဗ္ဗာန်ကိုမျက်မှောက်မပြုတ်ပချင်းကာလပတ်လုံးခန္ဓာမရှိတတ်ရှိတာအဲ့ဒီအချိန်မှာလိုက်ကိုပေးမယ်တဲ့တော့ဘုရားပြောနေတာအဲ့တော့ဘယ်ဇောတဲ့ကံတွေတို့ဒီလိုဆိုရင်ကျွန်တော်တို့အားလုံးမှာလိုက်ပြီးတော့ဘဝတိုင်းနှောက်ယှက်နေတာပထမဇောမဟုတ်ဘူးတတမဇောမဟုတ်ဘူးဘယ်ဇောနဲ့လှုပ်ထတာတို့အလေဇောပဲဒီလိုဆိုရင်အဲ့ဒီကံတွေဟာကျွန်တော်တို့မှာလူတယောက်တယောက်မှာဒုတဲ့တွေမရှိလားရှိတာအဲ့ဒါကြောင့်ပြစ္ဆုတ်ပံဉာဏ်ဝရိယ၌ကုသိုလ်တိဆောက်ဖို့လိုသလားမလိုဘူးလားအဲ့ဒါကိုရှင်းပြနေတာပါသဘောပေါက်ပြီနော်ဒါဉာဏ်ဝရိယရဲ့အလုပ်ပဲတဲ့အဲ့ဒါကြောင့်အလေဇောကကိုလှုပ်ခဲ့တဲ့အကုသိုလ်တွေကသာများနေတော့လိုက်နေရင်မနာဘူးလားနာလားနာမှာပေါ့တဲ့အဲ့ဒါကိုကာဖို့စီပြစ္ဆုတ်ပံဉာဏ်ဝရိယကဘာနဲ့ပဲတိဆောက်ရမှာတော့ကုသိုလ်နဲ့ပဲတိဆောက်ရမှာပါတဲ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဗုဒ္ဓဘာသာကလမ်းညွှန်ထားတာကစီးပွားဖြစ်ရမယ်ဆိုတာဟာကုသိုလ်စီးပွားလည်းဖြစ်ပါတဲ့ဥစ္စာစီးပွားလည်းအဲ့ဒီနှစ်ခုကိုညွှန်ထားတာသဘောပေါက်ပြီနော်ကုသိုလ်စီးပွားဖြစ်တာအတိတ်ကပါမယ်အကုသိုလ်ကိုသူကတော့ကာနိုင်နေဟုတ်ပြီလားပြစ္ဆုတ်ပံကျန်တဲ့စီးပွားကလက်ရှိတော့စားလို့မရဘူးလားရလားရမှာပေါ့တဲ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီနှစ်ခုလုတ်ကိုလုတ်ပါတဲ့ဒါဆိုမပြည့်စုံလားပြည့်စုံလားပြည့်စုံသွားပြီတဲ့နော်ဒီအချက်ကလေးတွေကိုသိစေခြင်းလို့ကျွန်တော်တို့ကရှင်းပြထားတာတဲ့နော်ကဲဇောနဲ့ဟာတော့ပြည့်စုံသွားပြီကဲဒီနေ့ညီကုန်းချုပ်ပြီးမယ်တဲ့။ဒါလေးဖြစ်လို့ရတယ်ဖြစ်လို့အခုခေါင်းစဉ်ဆွေးနွေးနေတာကဝိပဿနာတမ္မာဒိဋ္ဌိခေါင်းစဉ်ပေါ့ဘာတော့ကမ္မတက္ကတာတမ္မာဒိဋ္ဌိခေါင်းစဉ်နော်ကံကံရဲ့အကျိုးကိုနားလည်စေခြင်းလို့ကျွန်တော်တို့ရှင်းပြနေတာတဲ့။ကဲအခုလုပ်နေတဲ့ကံကံရဲ့အကျိုးဒီအားလုံးဟာဖျားမပွင့်ခင်တည်းကမရှိလားရှိလားရှိတယ်တဲ့။အဲ့ဒါကတော့တဲ့ငါနဲ့လှုပ်တာဘာနဲ့လှုပ်တာတော့ငါနဲ့လှုပ်တာသင်္ရားဖြင့်ငါကိုအတ္တလို့အဓိပ္ပာယ်ရတာဘယ်လိုအဓိပ္ပာယ်ရတော့အတ္တလို့အဓိပ္ပာယ်ရတယ်ကိုငါလို့မထင်ဘူးလားထင်လားထင်နေတယ်ကျွန်တော်တို့တမ္မာဒိဋ္ဌိလို့စကားလုံးသုံးထားတယ်နော်
အခုကျွန်တော်တို့ဒိဋ္ဌိဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကိုပြောကြစို့နော်မြန်မာလိုအဓိပ္ပာယ်ပြောတော့မယ်အမှားသိမြင်ခြင်းလို့အဓိပ္ပာယ်ရတယ်ဟောဒိဋ္ဌိဆိုတာကအမှားသိမြင်ခြင်းအမှန်လားအမှားလားအမှားသိမြင်ခြင်းကြည့်အောင်အဲ့ဒီဒိဋ္ဌိဓာတ်တွေကပုရုဇဉ်တိုင်းမှာပါတယ်ခွေးကြောင်ကအစအကုန်ပါတယ်သဘောပြီနော်လူတွေပြောတာမဟုတ်တတ္တဝါတိုင်းမှာဒိဋ္ဌိစွမ်းအားပါတယ်အဲ့ဒီစွမ်းအားသူ့ရဲ့စွမ်းအားရဲ့အဓိပ္ပာယ်ကဘာတော့အမှားအဲ့ဒီဓာတ်ပဲကျွန်တော်တို့ကအမှန်သိအောင်လုပ်မဲ့ဓာတ်မဟုတ်ဘူးတဲ့ပုရုဇဉ်တွေမှာအမှားသိအောင်လုပ်မဲ့ဓာတ်ခံပါနေတယ်တဲ့ဘုရားကသူရှင်းပြတယ်အဲ့ဒီဓာတ်ခံရဲ့အဓိပ္ပာယ်ကိုဒိဋ္ဌိလို့ခေါ်တယ်တဲ့သူကဘယ်လိုအမှားသိအောင်လုပ်ထားလဲတဲ့ကြည့်အောင်လွယ်လွယ်လေးပဲအခုထိုင်နေတဲ့လူတွေကကိုယုံနိုင်လို့တကယ်သိတာဒါငါပဲလို့သိတယ်လားအဲ့ဒါလို့သိအောင်လုပ်တဲ့ဓာတ်ကဒိဋ္ဌိပဲတဲ့ဘုရားကသဘောပေါက်ပြီနော်အဲ့ဒါကြောင့်လို့ဘုရားမပွင့်မချင်းကဘာမှာရှိနေတဲ့လူမျိုးပေါင်းစုံကကလားလည်းကလားတရုတ်ကတရုတ်ချင်းကလည်းချင်းပဲသူ့ဘာသာနဲ့သူ့ကိုသူဘာပဲထင်တော့ငါပဲထင်လိမ့်မယ်တဲ့ဘယ်ဓာတ်ကလှုပ်ထားတော့ဒိဋ္ဌိဓာတ်ကလှုပ်ထားလို့ပါတဲ့ဟုတ်ပြီလားအဲ့ဒီဒိဋ္ဌိဓာတ်ကနောက်တစ်ခါမိစ္ဆာဆိုတာအမှားလို့အဓိပ္ပာယ်ရတယ်မိစ္ဆာဆိုတာဘာတော့ဒိဋ္ဌိနဲ့တွဲတော့ဘာဒိဋ္ဌိတော့မိစ္ဆာဒိဋ္ဌိကောင်းပြီအဲ့ဒီစကားလုံးတစ်လုံးနဲ့ထပ်ရှင်းပြမယ်တဲ့အဲ့ဒီမိစ္ဆာဒိဋ္ဌိရဲ့အဓိပ္ပာယ်လည်းပဲအမှားသိမြင်ခြင်းပဲဟောအဓိပ္ပာယ်အတူတူပဲเนาะကျွန်တော်တို့ဗုဒ္ဓဘာသာစာအုပ်တွေဖတ်ရင်မိစ္ဆာဒိဋ္ဌိစကားလုံးနဲ့တွေ့မယ်ဒိဋ္ဌိလည်းတွေ့မယ်အဓိပ္ပာယ်ကတော့အတူတူပဲအဲ့ဒါမှတ်ထားရမယ်เนาะအမှကျွန်တော်တို့ကစောစောကဘယ်လိုနားလေတယ်တဲ့တို့ကဗုဒ္ဓဘာသာတွေတခြားဘာသာတွေကမိစ္ဆာဒိဋ္ဌိလို့မပြောလားပြောလားအဲ့ဒါအရေးမြင့်မဟုတ်ဘူးတဲ့ဟုတ်ပြီလားတခြားဘာသာပဲနေဗုဒ္ဓဘာသာပဲဖြစ်အဲ့ဒီလူကကိုငါလို့သိနေရင်အတိမားပဲသဘောပေါက်ပြီနော်အဲ့ဒါကိုမိစ္ဆာဒိဋ္ဌိလို့လည်းသုံးမယ်ဒိဋ္ဌိလို့လည်းသုံးမယ်နော်အဲ့ဒီအဓိပ္ပာယ်ကိုနားလည်ပါတဲ့အခုကျွန်တော်တို့ကဘုရားပွင့်လာတော့မှတရားဟောတော့ကံကံကြီးအကျိုးကိုနေတော့ကကျွန်တော်တို့ကဓာရီမရှိလားရှိလားအဲ့ဒီတိုင်းနေနေတာမင်းတို့တွေအမှားနဲ့နေနေတာလို့ပြောနေတာကုသိုလ်လုပ်တာတော့မှန်တယ်အကုသိုလ်လုပ်တာတော့မှန်တယ်တဲ့ကုသိုလ်လုပ်တဲ့သူကကိုငါအတိနဲ့လုပ်နေတာဘယ်အတိနဲ့လုပ်တာလဲတကယ်တော့ငါမရှိဘူးဘာရှိတော့ရုပ်တဲ့အဲ့တော့မှဖျားပွင့်တဲ့အခါကျတော့ဖျားအစဟောလိုက်တဲ့ဟာကြည့်အောင်တဲ့ငါမရှိဘူးလို့ဟောတယ်ဖျားဟောဖို့ကောင်းတယ်ဘာမရှိဘူးလို့ဟောတော့အဲ့ဒါဖျားပွင့်မှအဲ့စကလုံးကိုကြားမှာနော်ဘာမရှိဘူးလို့ဟောတာတော့ဒါကြောင့်မလို့ဗုဒ္ဓဘာသာဆိုတာအဲ့လိုဖျားပြောနေအရှင်ဖျားငါမရှိရင်ဘာရှိတယ်ဆိုတော့ဖျားပြောမယ်ရုပ်တဘာဝရှိတယ်ဘာတဘာဝရှိတော့နောက်တစ်ခါဆက်ပြောတယ်နာမ်တဘာဝရှိတယ်ဘာတဘာဝတော့အဲ့လိုဆက်ပြောတာဖျားကဲနံပါတ်3ဆက်ဖြေတယ်အခုငါမရှိဘူးဆိုတော့အတူကောက်ပြောရင်ဘာနဲ့ဘာရှိတယ်ပြောတာရုပ်နဲ့အဲ့ဒါတဘာဝတရားလို့ဘုရားပြောတာနော်တဘာဝတရားဆိုတာငါဖန်ဆင်းတာမဟုတ်ဘူးလို့ဘုရားပြောတာဒီလောကထဲမှာတဘာဝကရှိနေခြင်းကိုပြောတာတဘာဝတရားလို့ပြောတယ်ဘာနဲ့ဘာပဲရှိတော့နောက်ဆက်ပြီးတော့ဘုရားရှင်းပြတယ်အဲ့ဒီရှိတဲ့ယုံနာကပြက်နေတယ်တဲ့အဲ့ဒါကြောင့်အနိစ္စဘုရားနောက်တစ်ခါသူရှင်းပြပြီသူတရားအတူကောက်ဟောလိုက်တယ်ငါမရှိဘူးသူဟောပြီဘာပဲရှိတော့ယုံနာကမြဲတာလားပြက်နေတာလားအနိစ္စပဲတဲ့အဲ့ဒီအနိစ္စပြက်ပုံကလည်းပဲအခုပြစ္ဆုတ်ပံထိုင်နေတာပြစ္ဆုတ်ပံယုံနာမဟုတ်လားဟုတ်လားပြစ္ဆုတ်ပံဘဝကိုပြစ္ဆုတ်ပံယုံနာလို့မကောက်ဘူးလားအတိတ်ကဘဝတွေမရှိဘူးလားဒါဆိုအတိတ်မှာယုံနာမရှိဘူးလားဒါဆိုအတိတ်ယုံနာကောပြက်တယ်ပြစ္ဆုတ်ပံလည်းဆိုလိုခြင်းတွေပဲကပြစ္ဆုတ်ပံယုံနာပြက်တာကိုသိပြီဆိုရင်အတိတ်ယုံနာလည်းပြက်တယ်လို့နားလေပါဒီလိုဆိုရင်အနာကရမယ့်ယုံနာလည်းဒီလိုပြောလိုက်တယ်အဲ့ဒါကြောင့်ကာလနဲ့ကြည့်ရင်အချိန်ကာလကြည့်ရင်ပေါ့အခုကာလက time လို့ခေါ်တယ်လေအတိတ်ကာလရောပြစ္ဆုတ်ပံကာလရောအနာဂတ်ကာလသုံးခုစလုံးမှာယုံနာဆိုရင်မြဲသလားပြက်သလားကာလနဲ့ဘုရားအခုကြည့်ပြလိုက်တယ်နောက်တစ်ခုဌာနနဲ့ကြည့်လိုက်တယ်ဘာနဲ့ကြည့်တာဟုတ်ဌာနဆိုတာနေရာပေါ့နော် space ဌာနနဲ့ဘယ်လိုကြည့်တယ်တဲ့ကဲဒီဓမ္မယုံထဲမှာရှိတဲ့ယုံနာရောမမြဲဘူးလားမြဲတာပြက်နေတယ်ဟုတ်ပြီလားကဲဓမ္မယုံအပြင်မှာရှိတဲ့ယုံနာလည်းပြက်မှာပဲမြန်မာနိုင်ငံမှာရှိတဲ့ယုံနာလည်းဒီလိုပြောတာအမေရိကန်မှာရှိတဲ့ယုံနာလည်းငရဲမှာရှိတဲ့ယုံနာလည်းတို့ဆိုဘယ်ဌာနပဲကြည့်ကြည့်ယုံနာရှိရင်တော့ဘယ်အချိန်ပဲကြည့်ကြည့်ယုံနာရှိရင်တော့အဲ့ဒါကြောင့် time and space ပေါ့နော် space ကဌာန time ကကာလဌာနနှစ်ခုမှာယုံနာရှိပြီဆိုရင်ပြက်နေတာပဲကွာဟုတ်ပြီလားမပြက်တာရှိကို
Edelo, a Yedan Pianelo, Nello, Macau, Eda Jow, Singeva, Eda Tukala, Tukala, or Elopia, Tabi Culture Swabby. Pataman, Nago Peraide, Bao Peraide, Ba Portolado, Porto de Yonanga, Papinido, and these are the Sensema Pido, Chanda, la Sierra, or Edlo Sabi Pobby, David. Edelo Yonangas. Pianilo, Sing Pianid the Bababu. Ada the Maha, Pyongyang Nine, Mapiani, Hobula, Yala, Mayabu, Sing the Bababu, Masay, Biolo Yala, Edo Miade, Ada Theory Dabu, Malay Guare, and Nata, Balukrino. Dido Soye, Yonan Shi, Badu Bolaro, Nesa, Doka, and Nata look. Payapuma, a good decent white drama, Shidago, Simbiade, Edagudo, we but the Nalucore. Balucoraro? How we la? We but the night at Tojuga Paro, Namishiru, Bashido Biro, Yonan Shide, Shida Yonan, Baneba Dwanero, Nesa, Doka, and Nata, Edago. Take the ball, Paupi, let can do that, Liene. We Patana Yogi, a ship shipare. The Bobabino, 20 when you build in Amuno, to get the Bawa, Namashi Wuzo to get Nana Guayame. She a young and hope the Bobalabi. Powder young and Piepare so that would let can 90 so yen. Pia Shion Biole, Eta, we Patana, the Bobabino, and I would let can be Roma. Eddie young and Piede, Mepete, the old Ludo, say legend and legend or Akama. 20 when you ado Puma. The Bobabino, and young 20 when you ado Puma, Dudia by. We but the Navu Piadazwa Nale Patama, Bainu Kovare. No, any dorman Yan Shimbido, the Ataine Kama, Pama Aba, Longa Mashiro Babu, no, Edelu Chitabu, we but the Natama Datilo, Kore, ha. Kunaga, Dati, Mesa Dati, Amama Latila. A good Dijawi, a good thing to be so yen, Payara, Eddie Boko, Dilo, Kolai Bar, Badetino, Zagalona, the Bawa with Dimala. The Bawa with Dima, the Bobabino, Edo, Genodo, Meneba Sabi, Swede Mazi, a good ye Tadarigo, to get the Bawa young out. Sweeney map Chapare, not Dine, Sweeney may counting be like Taba. Get the young of the mammy to do the eat. Dine Patama by Nepi Baro, Kama Takata, Tama Dati Gule, Nale Babi, Eragu Nale, Pima Dani, Yonan Kangang Abadi, Josai, Tilo, Tibi so you know, we Patana, Tama Dati Chipare, Lutimia, Dudia Tanai, Sweeney Mugu, Jana Java Zukamia.